ဟုတ်ကဲ့အဲအဲ့ဒါပြောရင်တော့ဟိုကျွန်တော်တို့ဟိုလူတွေသဘောတဘာဝကတော့ဟိုတေမာကြောက်ကြတာပေါ့နော်အဓိကကတော့အဲ့တော့တချို့ကြတော့လေအာလူတွေကဖြစ်တာတရား400ခိုင်နှုန်းပဲအဲဖြစ်တယ်ပေါ့တေတာ400ခိုင်နှုန်းဆိုတော့လူတရားမှ400လောက်တေတာပါပူစရာရှိလို့လဲပေါ့နော်ဟိုသို့တော့အဲ့4ယောက်ကကိုယ့်ရဲ့ပတ်သက်နေတဲ့ဆွေမျိုးသားချင်းမိသားစုအတိုင်းဝိုင်းဆိုရင်ကိုယ်စီမှာတရား100ခိုင်နှုန်းခံစားရမှာပေါ့နော်ဆိုတော့ဘာပဲပြောသတိဆိုတာရှိသင့်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာလေဒီတန်တရားလူနာတွေစောင့်ကြည့်လူနာတွေစပြီးတော့လွန်ခဲ့တဲ့အဲဒီအဲသုံးလေးပတ်လောက်ပေါ့နော်စပြီးတော့ဟိုသူတို့ဒီဝေဘာကြီးတို့เนาะတခြားသောကူးဆက်တဲ့နေရာတွေသူတို့ပြင်းနေဆင်းနေစပြီးတော့လူနာတွေကိုလည်းမော်နီတာလုပ်တယ်ပေါ့နော်လုပ်ပြီးတော့ဟိုစိတ်ဝင်စားစရာကောင်းတာကတော့ပြီးခဲ့တဲ့တပတ်လောက်ကစပြီးတော့အဲစောင့်ကြည့်လူနာတွေရုပ်တရက်တည်ဆုံတာတွေသွားတရီထားမိတယ်ပေါ့ကျွန်တော်မမှောက်ဆိုရင်အားလုံး၈ယောက်လားမသိဘူးတည်ဆုံသွားတယ်တည်သွားကြတဲ့လူနာတွေရဲ့ဟိုလက္ခဏာတွေကလည်းဒါပြင်းပြင်းထန်ထန်အဆုတ်ရောင်တဲ့လက္ခဏာတွေနဲ့တည်ကြတယ်ပေါ့သို့တော့သူတို့ကိုပိုးစစ်ကြည့်လိုက်တဲ့ခါကျတော့ negative တီးပဲပြတယ်ပေါ့နော်အဲ့တော့ဟိုတန်ကြာမရှိပါဘူးကျွန်တော်တို့ကျန်းမာရေးဝန်ကြီးဌာနနဲ့เนาะကျွန်တော်တို့ရဲ့ဒီကျန်းမာရေးဝန်ထမ်းတွေဟာเนาะတကယ်တမ်းအားလုံးကလည်းတည်တည်ချာချာကိုဒါလေ့ကျင့်ထားကြတယ်အတွေ့အကြုံရင့်တဲ့ပုံကိုယ်တွေဖြစ်တဲ့အတွက်เนาะအဖြေတွေလွဲမှားမှုရှိလိမ့်မယ်တော့မထင်ဘူးပေါ့သို့တော့လည်းပညာရှိသတိဖြစ်ခဲ့ပေါ့နော်ကျွန်တော်တို့တခါလေးကျတော့ဒီဟို sampling လို့ခေါ်တဲ့ဒီလူတူးတယောက်စီကအဲ့ဒီဒီပိုးဟိုရယူတဲ့နေရာမှာပေါ့သူကရယူပုံရယူနေရနည်းနည်းလေးခက်တယ်ဥမာနှာခေါင်းဆိုရင်လည်းနှာခေါင်းဟိုးအတွင်းဘက်တစ်စုံတည်းသူထည့်ရတာမျိုးเนาะဟိုအာပါဇက်အာပီအာကောင်ကနေယူတဲ့ဟာနည်းနည်းတွေ့တယ်ဒါပေမဲ့နှာခေါင်းနဲ့ထည့်ရတာနည်းပိုခက်တယ်ပေါ့ပြီးရခါမှာလည်းအဲ့မှာနှာခေါင်းနဲ့ထည့်သွင်းလိုက်တဲ့အချိန်မှာနှာရည်ပိုင်းယူနေလို့เนาะကြံတဲ့ဟို mucus တွေလို့ခေါ်ရပေါ့เนาะအကြည့်ချွဲတွေကအဲ့ဒီယူလိုက်တဲ့တုတ်တံရဲ့ထိတ်မှာကာနေလို့ရှိရင်လည်းသူ့ရဲ့ virus ကိုထိထိမိမိရခြင်းမှာရမယ်ပေါ့เนาะတခါလေးကြောက်လဲတချို့သောနိုင်ငံတွေမှာလည်းအဲ့ဒီပြဿနာဖြစ်တယ်လို့ပြောပါတယ် negative ဒီထပ်ကတလေးလေးဖြစ်ပြီးတော့နောက်ဆုံးအချိန်၄-၅အချိန်လောက်ပြန်စစ်တော့မှ positive ပြန်ထွက်တာကြီးလည်းရှိတယ်ပေါ့เนาะဆိုတော့ဒါကျွန်တော်တို့အနေနဲ့ကတော့ဒီ negative positive ကတော့เนาะဟိုဒါဟို register လုပ်တယ်လူနာစာရင်းဝင်သွားတဲ့ဟာဟိုအတွက်ပို့ပြီးတော့เนาะဟိုအထောက်ပံ့အရေးကြီးတယ်အနေထားမျိုးဖြစ်ပြီးတော့ကျွန်တော်အမြင်ပြောရလို့ရှိရင်တော့တကဘာလုံးဖြစ်နေမှာတော့ဒီယောဂရာဖြစ်နေပြီလို့ပဲသတ်မှတ်ရမှာပဲဒါတွေ positive တွေ negative တွေ ਨੇ ခွဲနေမယ်စာနော်ဟိုကျွန်တော်တို့ဆေးလောကရဲ့အဆိုရှိပါတယ်အဲ prevention is better than cure ပေါ့နော်အဲဒီကာကွယ်ခြင်းကကုသခြင်းနဲ့ပို့ပြီးတော့တကယ်တမ်းထိရောက်တယ်နော်အဲ့တော့ယောဂဖြစ်နေပြီဆိုတာသိတာပါပဲကိုနိုင်ငံအင်းနိုင်ငံအင်းကြီးချင်းနိုင်ငံတွေမှာအများကြီးဖြစ်တယ်ကိုမြန်မာလူမျိုးတွေကလည်းခုနယောဂအကြီးကျယ်ဖြစ်နေတဲ့နိုင်ငံတွေမှာအများကြီးရှိတယ်အဲ့တော့တနည်းမဟုတ်တနည်းကိုနိုင်ငံတွေလည်းဝင်လာမှာပဲနော်အဲ့တော့ဟိုစစ်မယ်တခုပဲရှိတာပေါ့လေကျွန်တော်တို့များများစစ်နိုင်ရင်တော့ပိုကောင်းမယ်လို့ထင်ပါတယ်ဥပမာကိုရီးယားတောင်ကိုရီးယားမှာတုံးသွားတာမျိုးကျွန်တော်နိုင်ငံကနည်းနည်းဆင်းရဲတဲ့နိုင်ငံဖြစ်တဲ့အတွက်ဒီ test kit တွေဘယ်လောက်များများရှိလဲတော့ကျွန်တော်မသိပါဘူးသို့တော့အခုနောက်ဆုံးသတင်းကြားတော့တခြားနိုင်ငံတွေကလှူဒန်းထားတာတွေအများကြီးရှိတဲ့အလုံလောက်ရှိတယ်ဆိုတော့ဝမ်းသာစရာပါเนาะအဲ့တော့များများစစ်เนาะများများလိုက်ပြီးတော့ကျွန်တော်တို့ဒီ cluster ပေါ့เนาะဒီကူးစက်ပြန့်ပွားနေတဲ့အုပ်စုကိုများများကျွန်တော်တို့သိလို့ရှိရင်သူတို့ဒါခွဲခြားထားလိုက်မယ်ဆိုလို့ရှိရင်เนาะခုနကူးစက်မှုနှုံးတာကိုเนาะအများကြီးရော့ကြအောင်လုပ်နိုင်မယ်လို့ထင်တယ်ပေါ့เนาะအဲ့ဒါကတစ်ချက်ပါနော်အဲ့တော့များများစစ်နိုင်ဖို့အတွက်ဟိုကျွန်တော်တို့ကျမကြီးဝန်ကြီးဌာနအနေနဲ့ဘလော့အကောင့်တွေပေါ်ဆောင်ရွက်နိုင်မလဲပေါ့နော်အခုလောလောဆယ်တော့3ယောက်လောက်ပဲရှိတယ်ဒါပေမဲ့ကျွန်တော်တို့မသိတဲ့လူနာဘလော့လောက်ရှိနေမလဲသူဟာကြောက်ရတာ cluster bone ဆိုရဲဟိုအတွဲလိုက်ပေါက်ကွဲတဲ့ဘုံလို့ပေါ့နော်တနေရာမှာဒီလူတယောက်ရောက်သွားမယ်ရောက်သွားပြီအဲ့လူကကူးပြီးတော့ရုတ်တက်ကြီးတော့မှအဲ့နေရာမှာဒါလူ3 4 50ဘွားနေစပြီးဖြစ်တာမျိုးတွေအဲ့တော့တနေရာမှာ3 4 50တနေရာမှာ3 4 50ဒါဖြစ်ခဲ့လို့ရှင်တနိုင်ငံလုံးအတိုင်းအတန်တွေကြတော့အများကြီးဖြစ်သွားမှာပေါ့အဲ့တော့များများစစ်ဆေးခြင်းပါတယ်တန်ထိုင်များနောက်တစ်ခုကအခုတခြားနိုင်ငံတွေကပြန်ဝင်လာတဲ့လူတွေကိုကျွန်တော်တို့ quarantine ခုနကပြောတဲ့14ရက် quarantine လုပ်တယ်ပေါ့နော်အခုအစိုးရကလည်းဒါနောက်ဆုံးအမိန့်ထုတ်လိုက်တယ်ဘယ်နိုင်ငံကပြန်လာလာအခု quarantineကိုလို့ရမယ်ဆိုတဲ့ဟာပေါ့နော်ဆိုတော့ quarantine လုပ်တဲ့ဟာမှာလေကျွန်တော်တို့သတိထားမိတာဟိုပထမဆုံးနေ့ကတော့နည်းနည်းလေးတော့သူတို့ဟိုအတွေ့အကြုံအရရောပြင်ဆင်နေဟိုပါပေါ့နော်ကျွန်တော်တို့ဇက်တိုက်ထားတဲ့အနေထားဟိုနည်းနည်းလေးဟိုစိုးရိမ်စရာလေးတော့ကျွန်တော်သွားသတိထားမိတယ်ဘလို့စိုးရိမ်စရာလဲဆိုတော့နိုင်ငံပေါင်းစုံကလာကြတယ်ဟိုဥပမာဒါကျွန်တော်မှားရင်လည်းမှားမယ်ပေါ့နော်ဒါကတော့ဟိုဒါအထက်ထက်ဝင်ဝင်ဟိုဘက်ကလုပ်နေတဲ့ဟာတော့သူတို့ရဲ့ strategy ကိုအတိအကျကျွန်တော်မသိဘူးပေါ့ဥပမာအင်္ဂလန်ကလာမယ်ဩစတြေးလျလာမယ်အမေရိကပြန်လာကြမယ်နော်တခြားသောယူရိုပနိုင်ငံတွေကပြန်လာကြတော့သူတို့လေးမြန်တစည်းတဲ့ပါလာလို့နော်အဲ့ဒီလေးမြန်နဲ့ပါလာတဲ့လူကတော့မတက်နိုင်ဘူးပေါ့သူတို့ကလေးမြန်တစည်းတဲ့စီးပြီး
သို့တော့နိုင်ငံပေါင်းစုံကပြန်စုံပြီးဝင်လာကြတဲ့လူတွေအားလုံးကိုသူတို့ဘယ်လိုများခွဲထားသလဲပေါ့နော်ဥပမာဟိုဘယ်လိုပြောမလဲအင်္ဂလန်လာတဲ့လူတွေအင်္ဂလန်တစုတဲ့အကုန်လုံးလေးမျက်လေး၅စီပဲစုပြီးတော့တနေရာတွေထားလိုက်သလားပေါ့နော်အဲဟိုဒီအမေရိကပြန်လာတဲ့လူတွေအမေရိကပြန်လာတဲ့လူဒါမှမဟုတ်အမေရိကရောအင်္ဂလန်ရောဘာရောအကုန်လုံးကိုတနေရာတွေတစုတွေထားသလားစဉ်းစားကြပါအဲ့တော့ဟိုဟိုဘက်ဒီမှာယောဂဖြစ်လာလားမဖြစ်လာသလားမသိတဲ့လူတွေကအဲ့လူတစုတွေထားလိုက်ခြင်းအပြင်ပို့ပြီးတော့ကူးဆက်ဖို့အခွင့်အလမ်းရှိသွားလိမ့်မယ်လို့ထင်တယ်ဒါလည်းနည်းနည်းလေးစဉ်းစားကြရကိစ္စပေါ့နော်ဟိုကျွန်တော်အမြင်ကတော့ကောင်းတာကတော့သူတို့လာတဲ့လေးမြန်တစည်းစာတစည်းစာတစည်းစာကိုအုပ်စုလိုက်ကလေးတွေအုပ်စုတူခွဲထားလိုက်နိုင်ရင်ပို့ပြီးတော့ဟိုဒီကျွန်တော်တို့ contact tracing ပေါ့နော် contact tracing လုပ်တဲ့အခါမှာလည်းလွယ်သွားမယ်ကူးစက်မှုကလည်းဒါပို့ပြီးတော့ဟို chance ကနည်းသွားမယ်လို့ထင်တယ်အဲ့လိုအားလုံးပေါင်းစုံရောထားလိုက်တဲ့အခါမှာဟိုသူစီယောဂရှိလားမသိမရှိလားမသိအဲ့တော့သူတို့ဒီတကယ်တမ်းဒီ nasal swab ဒီနော်အဲ oropharyngeal swab ဒီယူတဲ့အခါကျတော့နောက်တရက်နှစ်လောက်နေမှသူတို့ယူပစ်တယ်အဖြေကလည်းနောက်ထပ်တရက်နှစ်ကျတော့မှထပ်ထွက်တယ်ဆိုတော့အဲ့ဒီအချိန်ကျမှ positive တာဖြစ်ခဲ့လို့ရှိရင်အတူနေခဲ့တဲ့လူတွေအားလုံးကတခါနော်ကူးစက်နိုင်မှုကပိုပြီးတော့များပြသွားနိုင်တာပေါ့နော်အဲ့ဒါကတခုနော်နောက်တစ်ခုကတော့အခုလောလောဆယ်မှာဒါကတော့ဟိုကျွန်တော်တို့နိုင်ငံကတော့ဟိုကြီးလဲဟိုဒေတာကျဲလဲကျဲပြန့်နေပြီးတဲ့ခါမှာလမ်းပန်းခီးအဆက်အသွယ်တွေဘာတွေကအစပေါ့နော်ဟိုထင်းချွာနေခက်မဲ့ထင်တယ်ပြီးတော့ကျွန်တော်တို့ယူတရားတို့နော်တရုတ်တို့အစားဖြင့်ဟိုနေဆက်ချင်းထိဆက်နေတဲ့နေရာတွေကလည်းအများကြီးအဲ့တော့တချို့တွေကပြန်လာကြမယ်ကျွန်တော်တို့လူကနာလူဟိုတိတိချာထိမ့်ကွပြီးတော့နေတဲ့စခန်းနေရာမဟုတ်ဘဲနဲ့သူတို့ကြုံတယ်လို့ဖြစ်တယ်လို့ပြန်လာကြတဲ့လူတွေကိုကျွန်တော်တို့ထိမ့်သိမ်းရတော်တော်လေးခက်ပါတယ်အဲ့ခါကျတော့ဒါရရဒီတာကန်နော်ဒီကအရေးကြီးလာတယ်သူတို့ရဲ့အခမ်းကဏ္ဍတကယ်လို့နိုင်ငံခြားပြန်လာတဲ့လူရှိတယ်ဆိုသူတို့စောင့်ကြည့်ဖို့နော်ဖြစ်နိုင်လို့ရှိရင်အဲ့လူတွေကိုဒါအိမ်ရမထွက်ဖဲနဲ့နော်သူတို့ကသာ home quarantine လုပ်ဖို့ထူးခြားမှုရှိရင်ချက်ချင်းအကြောင်းကြားဖို့သတင်းပို့ဖို့ပေါ့နော်အဲ့ဒါကြီးတော့ကျွန်တော်သတိထားလောက်ကတော့စပြီးလှုပ်ဆောင်နေတာတွေ့ပါတယ်နော်တချို့ရွာတွေဆိုလို့ရှိရင်သတင်းကြားမိတာဟိုရွာလေးတောင်အဝင်မခံဘူးလို့တိုင်ထွက်တယ်ပေါ့နော်။ဒါလည်းမဖြစ်သင့်ဘူးထင်ပါတယ်။အဲ့လောက်ကြီးအကြောက်လွန်စရာမလိုဘဲနဲ့ဒါကျမရဲ့ဌာနနဲ့ညှိနှိုင်းပြီးတော့ဒါပြပြလေးလေးဆောင်ရွက်ဖို့လည်းလိုတယ်ပေါ့။အရန်အကြောက်လွန်မြန်တော့လေသတင်းပို့မယ်လူတွေကသတင်းပို့ရဲမှာမဟုတ်တော့ဘူးလေ။အဲ့တော့သူတို့ကလည်းတနည်းတစ်ပုံနဲ့ဟိုသတင်းအမှန်မပို့ဘဲသွားတဲ့ခါကျတော့ပို့ပြီးတော့ဟိုဒါကင်တွဲကထိန်းချုပ်ရတော့ပို့ခဲ့မယ်လို့ထင်တယ်ပေါ့နော်။ဒီလောက်ပါပဲကျွန်တော်မြင်တာပေါ့နော်ဒါအခုအစိုးရကတော့တကယ်ကိုဒါလှုပ်ရှားရှိတဲ့ဒါတို့လှည့်နေမြန်မြန်နဲ့နော်ဒါသူတို့ဆောင်ရွက်နေတဲ့ဟာကိုဟိုသတိပြုမိပါတယ်နော်အဲ့ဒီအတွက်ကလည်းကျေးဇူးအများကြီးတင်ပါတယ်